Ya na yu jo let so mo ye shi khu khai pi phya da ro ji a sit phit twa ro mu tho Jesu ro shin Aga Ma Pandita Mokkho Tia ro Phya ji Jesu ro Gong ro Nyan ro do ko a mye tha wara u dai ma tha pi Tia ro Phya ji ma Pitaka Thong Bong ko Mwe Nao Chao Cha Anit Tha Thok pi Khanda Nyan Yauk Thabo Pauk Pa Thi Chin ha Phya A Pho Cha Song Ma Ho Cha Twa ro mu de Upande Tia a tai ဘုန်းကြီးတို့လေ့လာထားသလောက်ကျိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုတရားဓမ္မတွေအားကျေးဇူးပြုပါပါမယ်။ငါသည်မုတ်ချပြရမည်သုံးတော်ပွားကြပါ။ငါသည်မုတ်ချပြရမည်အေဝနာလူတော်သည်အေဘုဒ္ဓညာမတော်သည်ငါသည်မုတ်ချပြရမည်အချိန်ပိုင်းသာလူတော်သည်အသေးမဟုမီညာဟုမတော်တော်မည်ငါသည်မုတ်ကြသေးရမည်အချိန်ပိုင်းသာလူတော်သည်အသေးမဟုမီညာဟုမတော်တော်မည်ကဲအသေးမဟုမီညာဟုတဲ့တရားလေးတွေရှင်းရှိကြသလည်းကြရအောင်ဒီနေ့1389ခုနှစ်ဝါဇူလာဇန်73ရက်နေ့ဆရာတရားစခန်းမိုးရတဲ့ရှေ့ရမြောက်လာတဲ့နေ့ညနေပိုင်းတရားနောက်တော့နေ့ရက်မြပဲကြာမှာတော့တယ်ဒီနေ့လူသစ်တွေပါတဲ့အတွက်တမ္ပတ္တိ14ပါးလေးနည်းနည်းလေးနားထောင်ကြည့်တာအဲ့တော့ပထမဆုံးကပုဗ္ဗေသကတ္တပုညတ္တစေတဲ့ရှေးကောင်းမှုအထူးနဲ့ပြည်စုံတာနော်နောက်တစ်ခါပฏิရူပဒေတာဝါဒစေနောက်တစ်ခါတပ္ပုရိသုဘနေတရားစေနောက်တစ်ခါအတ္တသမပဏိတိစေဒါတမ္ပတ္တိ14ပါးပြည်စုံရင်၄မျိုးပေါ့အဲ့တော့ပုဗ္ဗေဇာကတ္တပုညတာစေဆိုတော့ရှေးကောင်းမှုအထူးနဲ့ပြည်စုံတဲ့ပုဂ္ဂိုလ်ဒီမှာလာပြီးတော့သုံးသီးကြသလိုသဘောပေါက်တာပါအဲ့တော့ရှေးကောင်းမှုဆိုလို့ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်တွေစုံညီအောင်ကြိုးစားဖို့ပြီးသားတယ်နော်အဲ့တော့ဘုရားတသုတ္တတွေ့ပြီးသားတယ်ဆွေတော်ရှိသောမြို့တော်ပေါင်းနဲ့ပေါ်ပါပြီးသားလို့အောင်မိထားပါအဲ့တော့အဲ့ဒီဥပနိဒေတွေမရှိပါဘူးဆိုလို့ချင်းဒီလိုဘဝကောင်းလေးဒီလိုအခါကောင်းလေးမရနိုင်ဘူးပေါ့ဒီအခါကောင်းမှာဘဝကောင်းရနေပြီးတကားလားအခွင့်ကောင်းနဲ့တွေ့ကြုံသုံးသီးကိုရနေကြတာဒီမိမိတို့ဘဝတန်ခါတာကပြုခဲ့မှုတဲ့ပုပ္ပေစကတ္တပုံညတာစေကျေးဇူးပြုကျေးဇူးလို့သဘောပေါက်ထားပါနောက်တစ်ခါဘုန်းကြီးတို့ဗောဓိဘက်ကရဲ့38ပါးဟောတဲ့အခါကျတော့ပြုဘူးပြီးသားကုသိုလ်တွေမျိုးမပြုဘူးတဲ့ကုသိုလ်တွေမျိုးတို့လိုခွဲလိုက်မယ်ဆိုလို့ချင်းဒါနသီလသမထဆိုတော့ကဒါပြုဘူးပြီးသားပုဂ္ဂိုလ်တွေပေါ့ပြုဘူးပြီးသားကုသိုလ်တွေလို့အောင်မိထားပါမပြုဘူးသေးတဲ့ကုသိုလ်ကသစ္စာတရားသိဖို့တဲ့ဝိပဿနာအားထုတ်တဲ့ကုသိုလ်တရားမှတစ်ခါမှမပြုဘူးသေးဘူးနော်ဒီသံဃာတို့ခါကာလမှာဗုဒ္ဓဘာသာမျိုးစဉ်တွေဖြစ်ရတဲ့တန်ဖို့ဒီသံဃာမှာတစ်ခါမှမပြုတဲ့ဝိပဿနာကုသိုလ်တွေကိုအားပါရပန်းနဲ့ရောက်တင်အထာအမြတ်ဆိုကြိုးစားကြဖို့တို့သဘောပေါက်ထားပါအဲ့တော့ဒါနသီလကိုဘုန်းကြီးကပဲနာမဟုတ်ဘူးနော်ဒါတဲ့သရဏတရားတွေသရဏအပင်ပင်နေပဲအဲ့တော့ဒီသရဏတရားတွေမရှိပါဘဲနဲ့လေဒီဝိဇ္ဇာဉာဏ်မျက်လုံးဆိုတဲ့ဝိပဿနာမဖြစ်နိုင်ဘူးနော်ဖြစ်ဟိုတို့ဘုံတော်ကိုပါတဲ့မှာဝိဇ္ဇာသရဏတမ္ပါဏဆိုတာဟုတ်ဗလားသရဏနာဝိဇ္ဇာခွဲပတ်လိုက်မယ်ဆိုရင်ဒါနရဲ့သီလရဲ့သမထရဲ့ကသရဏတရားလို့အောင်မိထားပါအဲ့တော့ဝိပဿနာအလုံးအထုံးမှာဝိဇ္ဇာဉာဏ်မျက်လုံးရကြမှာကိုဓမ္မစကြာမှာဆိုရတဲ့စက်ကုံဥဒ္ဒပါရိဉာဏဥဒ္ဒပါရိပညာဥဒ္ဒပါရိဝိဇ္ဇာဥဒ္ဒပါရိအာလောကဥဒ္ဒပါရိဉာဏ်မျက်စိ၅လုံးကိုပရိယနဲ့ဟောထားတာနော်အမှားတော့တမာတိတိမဲ့ခင်တစ်မျိုးတည်းပဲဝိပဿနာဉာဏ်ကိုတမာတိမဲ့ခင်အောင်မိထားပါဟုတ်လားအဲ့ဒီဉာဏ်မျက်စိဆိုတာကတော့ဝိဇ္ဇာတရားလို့အောင်မိထားပါအဲ့ဒါဝိဇ္ဇာကမျက်လုံးနဲ့တူတယ်ဗောသရဏကအတောင်နဲ့ခြေထောက်နဲ့တူတယ်ဗောဟုတ်လားအဲ့တော့ဒီခြေထောက်ဆိုတဲ့သရဏမှာပါပဲလေဒီသာနာမျိုးမကြုံနိုင်ဘူးနော်တို့ဝိဇ္ဇာဉာဏ်မျက်လုံးမပါလို့ရှင်လေအာသေဝနာမပါလို့ရှင်လေကြွတတ်မဝင်နိုင်ဘူးနော်အဲ့တော့ဝိဇ္ဇာကရဏပြည့်တော်ကြိုးစားတဲ့ပုဂ္ဂိုလ်တွေဒီလိုသဘောပေါက်ထားပါအဲ့တော့သရဏမျိုးစေ့တာကြီးတဲ့ဝိဇ္ဇာမျိုးစေ့မရှိလို့ရှင်လေတွေ့တော့တွေ့မှာပဲဘုရားလက်ထက်ကပြောကြပါသူကောသလမင်းကြီးတို့မာရိကာမေဘုရားတို့ဒါဘုရားနဲ့တော့တွေ့တာပဲနော်ဟိုဇေရုံကျောင်းတော်ထဲမှာကောသလမင်းကြီးဆောက်လုပ်တဲ့ကျောင်းတစ်ဆောင်ကြီးတာပဲကျောင်းတကာပဲဘုရားနဲ့လည်းယဉ်နှီးလိုက်တာဒါသရဏရဲ့အကျိုးကျေးဇူးတွေကျေးဇူးပြုချက်တွေပေါ့သို့တော့ဘုရားကလည်းအဲ့တော့တရားမဟုတ်လားဆိုဟောပါတယ်
တို့ဆိုကျွတ်တော့ဝင်မလာမီတော့မဝင်ဘူးကျွဲပါစောင်းနေပြီးသွားကြတယ်နော်ဒါဘာအင်္ဂါချိုးရင်းလဲချိုးရင်းချက်ရှိလို့ကောသလမင်းကြီးဘုရားနဲ့ဘုရားဆင်ကြီးတွေ့ပါလေတဲ့နဲ့ဘုရားတရားတွေတဝိုင်းနာပါနာကြခွင့်ရပါလေတဲ့နဲ့ဘာဖြစ်လို့မကျွတ်တော့မဝင်တဲ့ထဲမှာကျွတ်တော့ဝင်တဲ့ထဲမှာ तू မပါဘူးလဲဆိုရင်ဝိဇာမျိုးစီချိုးရင်းတယ်လို့ဒါလုံးမိတ်ဒါပါနောက်တကစရဏတော့မရှိဘူးစရဏမျိုးစီတော့မရှိဘူးဝိဇာမျိုးစီတစ်မျိုးတည်းရှိနေလို့ချင်းလေအဲ့တော့စရဏမျိုးစီမရှိတဲ့အတွက်ဘုရားနဲ့တွေ့ဖို့အတော်ခင်းတယ်နော်သူ့ဘုရားသာနာနဲ့ကြုံလို့အတော်ခင်းတယ်နော်ဆရာကောဥပနိဒေသုံးစီဖို့လည်းအမတန်ခင်းလို့အောင်မိထားပါအကဲတန်တို့အကြောင်းအားလို့ဆိုတာတွေ့ကြုံသုံးစီကိုရခဲ့ပါမူကသူကနှင်းမြန်စွာကြွမယ်ဘာကြောင့်ဝိဇ္ဇာမျိုးစီကရှိပြီးသားကိုသူ့ဆိုဝိဇ္ဇာမျိုးစီဆိုတော့ခင်ဗျတို့သူတို့ကြွတန်းဝင်တဲ့တဲမြသစ္စာတန်းကိုနာကြပါဦးမှာနော်ဟိုအောက်တန်းတရားတွေတော့နာကြနေမယ်ဆိုလို့ချင်းလေကိုမျိုးစီမကျင့်သာလာနိုင်လို့သဘောပေါက်ထားပါဒီခင်ဗျကျတို့တွေဒီပုပ္ပိသကတ္တပုံညာတဆက်နဲ့ပြည်စုံမိသားပုဂ္ဂိုလ်တွေဒါနကုသိုလ်တွေသီလကုသိုလ်တွေတမ္ပထကုသိုလ်တွေအဲစရဏကုသိုလ်တွေကိုပုပ္ပိသကတ္တပုံညာတဆက်လို့အောင်မိတာပါဒီအကြောင်းတရားတွေအခြေခံကင်းနေမယ်ဆိုလို့ချင်းဒီလိုအခါကောင်းမကြုံနိုင်ဘူးနော်ဒီလိုဘဝကောင်းလည်းမပိုင်နိုင်ဘူးပေါ့ဒီလိုအခွင့်ကောင်းတွေလည်းမစုံစည်းနိုင်ဘူးပေါ့ဒါပြင်အခါကောင်းမှာဘဝကောင်းရနေပြီးတကလားဝိပဿနာအထုံးမှုအခွင့်ကောင်းနဲ့တွေ့ကြုံစုံစည်းကိုညနေတာဒီဘဝတန်တရာကပြုစုမျိုးစေ့ချဘူးတဲ့စရဏကုသိုလ်ဆိုတဲ့ပုပ္ပိသကတ္တပုံညာတဆက်ရဲ့ကျေးဇူးပြုချက်တို့လို့သဘောပေါက်ထားပါပဋ္ဌာန်းတော်ပြောတော့ဥပနိဒေယပစ္စယောတိတွေပေါ့ဟုတ်လားဒါမှဥပနိဒေယပစ္စယောကြောင့်မို့တော့ဒီမှာအခါကောင်းဘဝကောင်းမှာအခွင့်ကောင်းနဲ့သုံးသိမရပြီနော်တို့ဆိုခင်ဗျားတို့လူကျင်တဲ့ပန်းနဲ့အာထုပ်ပါမနဲ့ရောက်သွားပါမလားဆိုတော့မရောက်နိုင်ဘူးပေါ့မေကပစ္စယောလေးဆက်ပြီးတော့အာထုပ်ရလိမ့်မယ်နော်ဒါပေမဲ့ဥပနိဒေယပစ္စယောတော့ပုပ္ပိသကတ္တပုံညာတဆက်ကဖြည့်ဆည်းပေးလိုက်ပါပြီမေကပစ္စယောလေးဆက်ပြီးတော့အာထုပ်ပေးကြဖို့ဒီလိုမိထားပါဒါပုပ္ပိသကတ္တပုံညာတဆက်ရဲ့ကျေးဇူးပြုချက်ပုံလေးနောက်ကပฏิရူပဒေတာဝါဒဆက်တင်းလျောပါတဲ့ရတင်းလျောပါတဲ့ရဆိုဘယ်လိုရမျိုးမဲ့ဆိုလဲအရာမျိုးများဖြစ်ပါလိမ့်မလဲဆိုရင်ဒါတရားစီတရားမှာပွင့်လင်းထွန်းကားနေတဲ့တရားမျိုးစီဒါပฏิရူပဒေတာဝါဒအရာစစ်ပေါ့ဟုတ်ပါလားတော့အညက်ကပြောခဲ့နော်အဲ့တော့ဖျားဝင်ဖျားဖြစ်ဟာအိန္ဒိယနိုင်ငံဆိုရဲအဝန်းယူနာ900ရှိတဲ့မိသိမဒေတာကြီးမှာဖျားဆုံးမတဲ့လုံးဝကွယ်ပြောင်းနေတဲ့အခါဖျားတဲ့တကခမ်းမြတ်ကျတော့ဒီဒေသတွေကပစ္စံတွေရတယ်ဩယနေ့ချိန်ကကျတော့ဖျားပွင့်ရအခါကဖျားပွင့်ရဒေတာကြီးကဖျားဆုံးမတဲ့ကွယ်ပြောင်းနေတဲ့အခါဖျားဆုံးမတဲ့ဘယ်နေရာမှာလာပြီးကြလားစီမင်ထွန်းကားနေတယ်လို့မင်းခင်ဗျားတို့ဒီမှာထွန်းကားနေပြီဒီလိုမင်းဒါပါဟုတ်ပါလားအဲ့ဒီထုံးကားတယ်လို့အဲ့တော့ဘုရားဆုံးမပဲဖြစ်နေကြလားဒီလိုသစ္စာတွေကိုခေါင်းသီးတက်ပြီးကြလားပြီးကြီးဆုံးမသွားတာကကျင်းတော့ရင်ဆရာတော်ဘုရားကြီးရရှိတယ်ဆိုရင်ခင်ဗျားတို့သဘောပေါက်နိုင်ကြမှာပါဆိုကြပါစို့ရှေးတုန်းကဟိုကုန်းမောင်ခေဦးတော်ကရန်ကိတာပြီးသွားတယ်ဘုန်းကြီးတို့လည်းအမှန်တန်နှိမ့်တဲ့ဆရာတော်ဘုရားကြီးမြတ်လည်းမိညာပြီးသွားတယ်သုတုဂီရီရှုပေါ်ကြနေပြုစုသွားတယ်သုတုဂီရီဆရာတော်ဘုရားကြီးဆိုတောင်လေးလုံးဆရာတော်ပိုင်းပါဆရာတော်ဘုရားကြီးပါပဲနော်သူတို့ခေတ္တမှာသူတို့ခေါ်တယ်ပြောတယ်ခေတ်ဟောမှမတူဘူးကျမ်းပြုတဲ့ခေတ်နဲ့တူရဲ့ဟောတယ်ပြောတော့ဟောပြန်ပြောပြန်တော့လေပြီးတဲ့ကရှိချင်မှရှုမှာကိုကျမ်းပြုသွားတဲ့ထဲတွေမှာသူပြုတဲ့ကျမ်းတွေမှာသစ္စာတရားတွေတဲ့ပဲဘုန်းတော်ဆရာတော်ဘိတ်မိညာပြုသွားတဲ့ကျမ်းပြုတဲ့ဆရာတော်ဘုရားကြီးနှလုံးမြန်ခန္ဓာကိုကျသွားတဲ့ဆရာတော်ကြီးလေဘုန်းတော်ပြောမှုပါနှလုံးမြန်ခန္ဓာကိုကျသွားတဲ့ဆရာတော်ကြီးအဲ့တော့သူကတက်တော်ကတော့ကြည့်တော့1090ခုမှဖွားတယ်အဲ့တော့1060နဲ့1169မှာခန္ဓာချသွားတယ်တက်တော့89မှာခန္ဓာချသွားတာဟောအဲ့တော့ကုန်းမောင်ခေကြီးမှာအော်ပြီးတော့1115ခုမှာအလောင်းမင်းနေရာကြီးကုန်းမောင်ခေကြီးကိုဟိုကုန်းမောင်မင်းဆိုစပြီးတော့ထူထောင်ရတာနော်တတိယမြန်မာနိုင်ငံထူထောင်ရတာဟောအဲ့တတိယမြန်မာနိုင်ငံထူထောင်ရတာကတော့သူ9ဝါရနေပြီကျမ်းဂန်ပြုတ်နေပြီအဲ့တော့အပြောနဲ့ဟောနဲ့လည်းညီညွတ်ပြီးတယ်ကလားအဲ့တော့ဆုံးမတိုက်တွန်းတဲ့နေရာမှာရှင်းဆရာတော်ကြီးပြင်ဖြစ်လေကလားယနေ့ချိန်တည်းမယိုးသေးပါဘဲနဲ့ခိမိဆန်းသေးပြီးဒီကလားနေတဲ့အဆုံးမတွေအမတန်ရပါရှိတယ်နော်အဲ့တော့လေးတွဲထွက်ထားတယ်သူပြုတဲ့ကျမ်းကတော့36ကျမ်းလို့ဆိုထားတာကိုသို့တော့အတွဲကလေးတွဲထွက်တယ်တတွဲမှာ10ကျမ်းနှုတ်လေးတွဲဆိုတော့32ကျမ်းပေါ့32ကျမ်းထဲမှာလှုပ်တာတွေကဆရာတော်ဖေးရအာဘော်မဟုတ်တဲ့ဟိုလောကမှန်ရင်ဆရာတော်ပြုသူတွေကတကြံသဘာဝဒီမနီရှုသူရတာကိုနောက်ကပန်းထုဆရာတော်ရေးတဲ့ဒါနသီလမယရှုပေါ်တယ်အဲ့ဒီကပြန်
အဲ့တော့သတုဂရီဆရာတော်ဘုရားကြီးစစ်စစ်မှန်မှန်ပြုဆိုတာကျမ်းပေါင်း30ပဲရှိတယ်အဲ့တော့အမှန်ကတော့6ကျမ်းလောက်ပျောက်နေတာဟော6ကျမ်းလောက်ပျောက်နေတဲ့မှာဘုန်းကြီးကကျမ်းကျမ်းမှ2ကျမ်းရထားတယ်နော်ပေးမှုနဲ့2ကျမ်းရထားတယ်ပေါ့ဟိုထုတ်ခေါင်ဆရာတော်ဘုရားမြတ်သတင်းသုံးသွားတဲ့ဟိုဓမိကထုတ်ခေါင်ကြောင်ကြီးကနေပဲ2ကျမ်းရထားတယ်ပေါ့နောက်တစ်ခါပုံနှိပ်မှုနဲ့ခံပြီးတာရှုပွဲဆိုတော့အဲ့ဟိုလေးတွဲထဲမှာမပါသေးတဲ့2ကျမ်းပေါ့အဲ့ဒါတွေဘုန်းကြီးရထားတယ်လက်ရင်းမှုနဲ့ပြန်ပြီးတော့ပွားထားတယ်တကယ်ရွှေတဲ့ဖို့တန်တဲ့အဆုံးမတော်တွေကိုဒီလိုမိထားပါဘလောက်တောင်ဆုံးမထားတယ်လို့ဆိုရင်အဲ့တော့ဝိနည်းသိက္ခာပုဒ်တွေအသက်လောက်ထိုးပြီးတော့ဝိနည်းတို့ပုဂ္ဂိုလ်ဖြစ်နေပါသေးဝိနည်းတို့ပုဂ္ဂိုလ်ဖြစ်နေနိုင်ငံမြတ်တယ်လေဖះအလိုတော်ကြဖះအမှုတော်တောင်းကြေးပြောင်းထဆောင်တဲ့ဖះဘာတော်အစ်လို့မဆိုးတိုင်းသေးဒီလိုဆိုထားတယ်နော်နောက်တကပိဋကသုံးပုံနှုတ်ကုံရောအာကုံဆောင်ပြီးတာကပိဋကဆောင်ပုဂ္ဂိုလ်လူဖြစ်နေပါသေးတယ်ပရိယတ်ထိတ်ကောင်လေးဖြစ်နေပါသေးတယ်ဖះအလိုတော်ကြဖះမှုတော်တောင်းကြေးပြောင်းထဆောင်တဲ့ဖះတော်အစ်လို့မဆိုးတိုင်းသေးတဲ့ဝိပဿနာမှာအာမထုတ်နေတယ်ဘာမှမဟုတ်ဆိုတာကိုပေါ်တော်ရေးထားတာပဲနော်အဲ့လိုတွေပြောင်မြောက်တာနောက်တကငါဣကိုသာပြဖို့တော့ငါဣကိုသာဤကျမ်းနဲ့စာသင်ငယ်သည်ဤကျမ်းကစာသင်ငယ်သည်ငါဣကိုပြဖို့တော့တောင်းကြည်တော်ထားဆောင်နိုင်ဖြစ်စေဘယ်လိုတွေစုတောင်းတာနော်နောက်ကရေပေါ်စီနှံ့ပြန့်နေကြသောဥပမာလေးတွေတအားကောင်းနော်အဲ့တော့ရေပြင်ပေါ်စီလေးပြစ်ကျဲလိုက်ရင်တခါလည်းပြန့်သွားတာကိုသူ့ဆုံးမတွေလည်းပြဖို့တော့သာသူမရှိတော့ပြန့်နှံ့မသေးဘောအဲ့ဒါတွေဘုန်းကြီးလူဘွားတွေကတွေ့ကြရတာအဲ့တော့အမတန်ကောင်းတယ်အခုချိန်တည်းအကြိုက်ဆုံးကျမ်းဂန်တွေဘုရားဗဒံကျမ်းဂန်တွေမှာအကြိုက်ဆုံးနေပဲဆရာတော်ဘုရားကြီးနဲ့ပဲမိညာပြုသွားတယ်ဆရာတော်ဘုရားကြီးသာဥပ္ပယထဲမှာမှွေနောက်ချက်တော့တက်ကြတွေတွေ့ထားတယ်ဟိုနှစ်ပေါင်းကကြားတော့ပို့ထုတ်ချဖြစ်ပြီဗောဘုန်းကြီးကမိတ်တူတွေအမျိုးမျိုးပွားထားတယ်အဲ့ဆရာတွေကနှလောင်းညာခန္ဓာချသွားတာဗောအဲ့တော့သူ့အသက်တော်ကတော့ကြည့်တော့ခန္ဓာချမယ်ခန္ဓာချဖို့ဒီတော့ငါသက်ကြည့်ပြီးတဲ့ဒေဂာနေပြီးတဲ့မင်းတို့ငါအတွက်အခေါင်းနှလုံးလုပ်ပြီးယူခဲ့ကြရတယ်ဒီလိုမှားလိုက်တယ်နော်မှားလိုက်တော့တပည့်သားမိတယ်လေဆရာတော်ဖေးကိုချစ်ကြောက်ယူသေးဆိုတော့ဘာမှပြန်ပြီးတော့စောရကတည်းမလျှောက်ရကြပဲကိုတပည့်စီတွေကတော့ဒိုလိုပေါ့ဘယ်နဲ့ပါလိမ့်မလဲဆရာတော်ဖေးကြီးလည်းအခေါင်းနှလုံးလုပ်ယူခဲ့ရမှာတဲ့ဘယ်နဲ့ပါလိမ့်မလဲဆရာတော်ဖေးကြီးလည်းအခေါင်းနှလုံးလုပ်ယူခဲ့ရမှာတဲ့ဒီလိုပဲအကုန်လုံးဖြစ်နေကြတယ်ဒါပေမဲ့ဘာမှလည်းပြန်မလို့ကြက်တော့မတည့်ရတော့ဆရာတော်ဖေးကြီးခိုင်းတဲ့အတိုင်းအခေါင်းနှလုံးလုပ်ပြီးယူပြီးတော့ကြောင်းမတက်လာအဲ့တော့ကြောင်းမတော့ချဆရာတော်ဖေးကြီးမှာတဲ့ဆရာတော်ဖေးကြီးမှာတဲ့အခေါင်းနှလုံးရောက်ပါ ਈ ဖေ။ကြောက်ကြတယ်ကိုကြောက်တော့ဆရာတော်ရဲ့စာကြီးကနေထလာတယ်လာပြီးတော့မှမင်းတို့ယူခဲ့တဲ့အခေါင်းကမင်းတို့လုပ်ခဲ့တဲ့အခေါင်းကငါနဲ့တော်ရလားမှန်တယ်ဝင်ပြီးတော့အိတ်ကြည့်လိုက်တယ်မထားတော့ဘူးခန္ဓာချသွားပြီအဲ့ဒီတော့မှတကားတယ်မရှိမတော့ပဲဒီကဟိုဒကာတွေကအခေါင်းလာဖို့တဲ့ဒကာတွေကမှင်သက်ပြီးကြက်တည်နေတဲ့အခါအော်နေတဲ့အခါဆရာတော်ကြီးတစ်ပါးကဒီကားနဲ့ကြောင်းဒီကားနဲ့တက်လာပြန်ရောတက်လာပြီးတော့ဒီဘက်ကဟိုမင်းတို့ဆရာတော်ခန္ဓာချသွားမှာကိုပြန်တော်မူမှာကိုပေါ့လေဒီဘက်မှာလည်းအခေါင်းတစ်ခုပါလားငါနဲ့တော်နေမလားမှန်တယ်ဝင်တော့အိတ်ကြည့်လိုက်တဲ့ခန္ဓာချပြန်တာပဲအဲ့တော့မှဒကာတွေကဒါတွေကိုမြင်လို့ဆရာတော်ဖိတ်တို့ခိုင်းနာပြီးခိုင်းမိတာကိုဆိုတာအဲ့လိုတန်ခါဘုံတော်ထဲမှာဟိုညောင်လေးပြင်တော့ဆရာတော်ရေးတဲ့ဘာဝနာမရဘာဝနာအရသာကျမ်းထဲမှာပါထားတယ်ကိုအဲ့တော့အဲ့ဒီဆရာတော်ဘုရားကြီးပြုစုတော်မူတဲ့ကျမ်းဂန်တွေကအမတန်ပြောင်းလဲလို့အောင်မိသားပါဒါမို့ဘုရားမှာပွင့်လင်းတဲ့နေရာဒီပฏิရူပဒေသာဝါဒအရသိလို့အောင်မိထားပါဒီခန်းကျိုးတွေခုဟုတ်လားဘုရားယရဏတရားယရဏမှာတန်ခါယရဏယရဏအစစ်မှန်တွေကကိုယ့်လက်ထဲမှာရောက်နေကြပြီနော်ကိုယ်နဲ့ထဲလို့ကိုယ့်လက်ထဲရောက်တာပေါ့ဟုတ်ဗလားမထိုက်တဲ့ပုဂ္ဂိုလ်အိန္ဒိယမှာမထိုက်တော့လို့သုတ္တစီမှာမကြံတော့တာပေါ့ဒါမို့အမှားကအမှားတယ်မှာဘာသာမှားပေးတဲ့တော့နဲ့နာတာချာမရှိဘူးယနေ့ချိန်ကဟိုမှာဒီမှာရာဇယိုမှာပေါ့လေဘုန်းတော်ဓမ္မစကြာဟောတဲ့နေရာရဲ့ဓမေကအနတ္တလက္ခဏာဟောတဲ့နေရာအဲ့မှာခြံချင်းကရဲ့ကလည်းရိပ်ဖေဟာကြောင်းရှိတယ်ကိုတုံးလုံးတွေညီတွေကအဲ့လိုဂရုံနဲ့ပဲကိုတုံးလုံးတွေဒါသူတို့အကျင့်မြတ်တွေကျင့်နေကြတာကိုအဲ့ဒါတွေနဲတာတယ်မဟုတ်ဘူးအရင်အတွက်တွေကအခုဗုဒ္ဓဂယာဒေသနဲ့အနိစ္စတဲ့မြို့တန်းတစ်မြို့လုံးအဲ့ဒီလိုတုံးလုံးနေကြတာတွေအဲ့ချင်းဘုံကြီးတယ်အဲ့လိုတွေဒါမှမဟုတ်အယူမရင်အတော်ကြောက်ဖို့ကောင်းတယ်
အိန္ဒိယနိုင်ငံကြီးကတိုင်းပြည်ရလည်းကြီးတယ်ဘုရားဗမာပြည်9သားလောက်ကြီးတာကိုတိုင်းပြည်လည်းကြီးတယ်လူရလည်းတမောင်းထောင်ကျော်နေတာအယူလည်းမြို့ကိုစုံနေပဲအမှန်တော့တစ်ခုမှမရှိတော့ဘူးသို့သောအခုဇာနေတွေကဗုဒ္ဓဘာသာကူးပြောင်းလာကြတာဟိုဘုံဘေနယ်တို့ဘာလို့မှာတမောင်း20လောက်ရှိနေပြီသို့သောဆုံးမမဲ့ဆရာသမားကမရှိဆရာငှက်ပြရှာတော့ဘုန်းတို့6လဗီဇာနဲ့သွားအနေတဲ့ကားတော့အဲ့ဒီကဆရာတော်ကမေးဘူးလေဥဒုမနာအဲ့လိုနဲ့ကာနာပြုတ်တာနာမပြုတ်နိုင်ဘူးလားတဲ့အဲ့တော့ဘုန်းတို့မှာကလကြိုကလကြမနေချင်တာကိုကဘာမှာအညစ်ပတ်ဆုံးလူမျိုးကလားဆိုတဲ့မျိုးဟာအညစ်ပတ်ဆုံးလူမျိုးဒီလိုလူကြတယ်ဘယ်လိုလုပ်လို့နေနိုင်မလဲပေါ့အဲ့ဒီနေရာမှာခင်ဗျားတို့ဘာသာရေးဆရာမှတ်တဲ့ပုံကိုယ်တွေတမ်းပေါင်း20လောက်ဗုဒ္ဓဘာသာကူးပြောင်းလာတဲ့စာနှိမ့်နေရှိတယ်သူတော့မတတ်နိုင်ဘူးပေါ့သူတို့ကလည်းသူတို့တိုင်းသူတို့နဲ့သူတို့ကပေါ့ဟုတ်ကလားဘုရားရာဟောကြားဆုံးမနိုင်စွာရှိမယ်ဆိုရင်ပမာပြီးမဟောတယ်နေလို့အများကြီးပဲတရားငတ်နေတဲ့နေရာတွေဥပနေတဲ့အစ်စ်မှမတွေ့တဲ့နေရာတွေမဟုတ်ဘူးနာမည်ခံနေအများကြီးဒီလိုထားပါတော့ပฏิရူပဒေသဝါဒအရာဆိုတော့ခင်ဗျားတို့တရားသစ်တရားမှပွင့်လင်းတဲ့နေရာမျိုးဒီပฏิရူပဒေသဝါဒအရာလို့အစ်စ်လို့အောင်မိထားပါဒီနှစ်ခုလည်းပြည်စုံနေကြပြီနော်နောက်တစ်ခါတပ်ပုရိသုဘနေတရားဆက်ဆရာကောင်းဥပနေတရားမိဝဲမှုမှန်းနေကြပြီဗောဆရာကောင်းဥပနေတရားဆိုဘုန်းကြီးဆရာတော်ဘုရားကြီးကအပြောနဲ့ဟောနဲ့ညီညွတ်သွားတဲ့ဆရာတော်ဘုရားကြီးနော်သာနာတော်နောက်ဖျားမှာသူမတွန်ဆိုးမှနိုင်သွားကြီးတဲ့ဆရာတော်ဘုရားကြီးဒါမို့ဘုန်းတို့တပည့်နဲ့ဗမာပြည်တို့ရွှေရင်ကင်းရဲ့အကြီးကသာနာဆရာတော်ကြီးဆိုတဲ့ရွှေသာသက်တော်ကြီးရွှေသာဆရာတော်ဘုရားကဘုန်းတို့ဆရာတော်ကြီးတဲ့6 ဝါလောက်ကြီးတယ်နော်အဲ့တော့ဘုန်းတော်ဝါအရာအမူရမှာဝါဆိုတော့မှဝါကျွတ်တော့သခိုင်းကြောင်းလားအနန္ဒသူရဲ့ဆရာတော်ကြီးရဲ့ခြေတော်ချင်းမှာကိုလိုမိတွေကလားအဲ့မှာသတင်းသုံးနေတဲ့အခါဘုန်းကြီးတို့ခမဲတော်ရတဲ့ဥစဉ်ကြီးကိုအဲ့တော့သားဖနှစ်ပါးရွှေသာဆရာတော်ကြီးကိုသွားပြီးတော့ကြောရတာဟောအဲ့တော့ဆရာတော်ကြီးရဲ့သက်တော်94ပဲရှိသေးတယ်တွဲဘက်သာနိုင်ဘဝပဲတွဲဘက်သာနာပိုင်းတော့ပဲရှိသေးတယ်အဲ့တော့သွားကြောတော့ဆရာတော်ကြီးအမင်းကြီးတဲ့ဘယ်မှာသတင်းသုံးသလဲတဲ့လေးအေးတဲ့နော်ဒီဘက်လည်းနာနာသူရဲ့ကြောင့်မှသတင်းသုံးမာရဖရာလုံးညာရှောက်ရတာဟောဘာတလဲတဲ့ဒါသားဖမတော်ပါလေဖရာလို့ဒီဘက်တို့ကြီးမှဝကြတာပါခုမှတဝါပဲရကြပါသေးတယ်ဖရာလို့အဲ့တော့ကန္နာဒုရဆိုတဲ့အဲ့တော့ပရိယတ်ကိုမဆောင်နဲ့တော့ဘာဘူးဖရာလို့ဝိပဿနာတရားအထုတ်ပါတယ်ဖရာလို့ဘုန်းညာရှောက်တယ်ပေါ့ရှောက်တော့ဘယ်နည်းအထုတ်တယ်လဲတဲ့ဆရာကြီးကခွန်ချင်းမေးတယ်နော်ဒါကြတဲ့မဟုတ်ဘူးဆရာတော်ကြီးဖရာဥပနေတဲ့အထုတ်ပါတယ်ဖရာလို့ဘုန်းညာရှောက်တော့အင်းနဲ့မဟုတ်ဘူးဆရာတော်သူတို့ပြောရအောင်မဲတဲ့မဟုတ်ဘူးဆရာတော်တဲ့ဆရာတော်ကလူတစ်ပတ်သားနားလေအောင်အတော်ပြောတတ်ဆိုတဲ့ပုဂ္ဂိုလ်ဒူကြီးတဲ့ကြီးတန်းတာနာပိုင်တက်တော်ရှိဆရာတော်ကြီးဖုန်းရဆရာတော်ကြီးကိုချီးကျူးလိုက်တာနော်တော်ကောင်းကိုချီးကျူးတယ်ဒီလိုတော့ထားပါသူတော်ကောင်းကိုချီးကျူးတယ်ဟုတ်လားသူရုံမာတွေကသူတော်ကောင်းကိုပြင်မာတယ်ဒီလိုလဲဥပဒေသားတွေနားလေထားပါအဲ့တော့ဘုန်းဆရာတော်ဆရာတော်ဟာတဲ့လူတစ်ပတ်သားနားလေအောင်အတော်ပြောတတ်ဆိုတတ်တဲ့ပုဂ္ဂိုလ်တူကြီးတဲ့မဟုတ်ဆရာတော်8 ဝါရတယ်ဘုန်းကြီးက14 ဝါရတယ်သူစီမှာသွားပဋ္ဌာန်းတရားတဲ့ပဋ္ဌာန်းဆရာတော်တယ်ပြတယ်ပြည်သာသူ့တဲ့တက်တော်ကတော့6 နှစ်လောက်ဘုန်းတော်ဆရာတော်ကြီးရငယ်တယ်နော်ဘုန်းတော်ဆရာတော်ကြီးက1962ခုဘွားကိုကျွင်းသာဆရာတော်ကြီးက1955ခုဘွား6 နှစ်กว่าတယ်နော်6 ဝါกว่าတယ်ပေါ့6 ဝါกว่าပြီမဲ့လေအဲ့တော့ငယ်ရွယ်သူပဲသူ့တဲ့ငယ်ရွယ်သူပဲဖြစ်တယ်ကလားအဲ့တော့ပညာထက်နေနေတော့အရင်ချင်းကပြည့်စုံနေတော့လာပြီးတော့တပည့်ခံပြီးတော့ကိုယ်တိုင်ဝန်ခံတော်မူတာနောက်ဆရာတော်ဖေးလို့ချီးကျူးတော်မူတာတို့သူတော်ကောင်းမှသူတော်ကောင်းကိုချီးကျူးနိုင်တယ်လို့သဘောပေါက်တာပါသူတော်ကောင်းကိုသူရုံမှဆိုမချီးကျူးနိုင်ဘူးနော်အလကားနဲ့ဣဒ္ဓမေသိရပဲဖြစ်ပေမှာပေါ့ဟုတ်လားဘုန်းတို့ခင်ဗျားတို့လက်ထက်ခါကာလကြရမမုတ်ကုပန်နေတဲ့သောရဏခါတာဒီလိုတွေများကြုံရတယ်နော်အောဘော်ရတွေပဲနောက်တကဘုန်းကြီးတို့တော့မကြုံဘူးဗောဆရာတော်ဥရမသာလည်းရှိတဲ့ခါကာလတော့ဘုန်းကြီးနှစ်ဝါသူကမရဗုဒ္ဓဆရာတော်ပြိုက်တောင်းနေရေမှာတရားတော်မှာချင်းမြင်နေတဲ့ခါအဲ့တော့ဘုန်းကြီးကသားတွေဥသိနေသားကိုရင်တွေကခန္ဓာမှာရှိနေတော့တပတ်တစ်ခါလောက်ကြွပြီးကြတယ်စောက်ချောင်းနေရတယ်ကိုအဲ့တော့မဟုတ်တရားပေါ်ရှိတယ်ဆိုတော့တောင်းနေရိတ်တယ်မှာဘုန်းကြီးသွားကြောတယ်ဗောကြောရင်းနဲ့အာလဘတန်လဘပြောမိကြတယ်ဗောပြောမိတော့သူအဲ့ကျမှထက်အမိတ်ရှိတာပါတယ်ဥဒုမနာရေးတဲ့မဟုတ်တရားကကိုတော်ဟောရလို့ရှင်ရဲဟောနော်တဲ့ဒီဘက်တော့ကိုယ်တိုင်းနဲ့မင်းကောင်းဆရာတွေသွားကြောတဲ့ကြတော့အကျိုးကြောင့်မိဘတို့မှအဲ့တော့ပြန်လျှောက်တော့တဲ့အဲ့တော့
ဥသိကြီးလို့ခေါ်တယ်တဲ့မင်းကုန်းဆရာတို့ကဥသိကြီးလို့ရဲတာဟောလို့မဟုတ်ဘူးတရားအမှမရှိဘူးလို့ပါဠိလိုနဲ့အညီညွတ်ပဲလို့အဲ့ဥသိကြီးတို့ကြီးမှဝလို့ပါဠိတော်အကိုကကျမ်းကိုကျမ်းကသူများမေးတယ်လို့မပြနဲ့မပြောတတ်မပြတတ်ရင်ဘုန်းကြီးတွေလွတ်လိုက်တဲ့ဘုန်းကြီးအားထောက်ပြလိုက်မယ်အဲ့လိုမရှိဘူးလေတဲ့အဲ့လိုများပြောပါတယ်နော်အဲ့တော့မင်းကုန်းဆရာတော်ဘုရားကြီးများသက်တော်တင်ကြရှင်းမယ်ဆိုရင်မဟုတ်ဘူးဝိနည်းဆိုတာပေါ်လာပြမမြင်ခုတော့တကယ်ပညာရှိသူတော်ကောင်းဆရာတော်ကြီးမရှိတဲ့ခါကာလကျတော့မှနည်းနည်းလေးမဟုတ်ကံညှို့လာပုံရတယ်နော်သောရဏခံရတာသို့တော့ဘလောက်ပဲအမနာပါဒီသောရဏနေကြလဲမဟုတ်ဘူးရဲ့ကြားလေးတို့လေးကြားလေးတို့လေးဒီလိုသဘောပေါက်ထားပါနောက်တစ်ခါစာတော်လေးတစ်ခုရန်ကုန်တော့ကဒကာတယောက်ကလာပြလို့နော်အောပွဲရတယ်ပဲဘယ်လိုရေးထားသလဲဆိုတော့တချို့သောပฏิပတ်တိကံပြပုဂ္ဂိုလ်များကားတယ်ပฏิသတ်မောပါတိနားလည်မှာဝိပဿနာအားထုတ်လို့ဖြစ်တယ်လို့ရေးတင်းနဲ့ဟောနေကြတယ်တဲ့အဲ့လိုလေးများရေးထားတယ်နော်ကြည်သာတချို့သောပฏิပတ်တိသာနာပြပုဂ္ဂိုလ်များကားတယ်ပฏิသတ်မောပါတိနားလည်မှာဝိပဿနာအားထုတ်လို့ဖြစ်တယ်လို့ရေးတင်းနဲ့ဟောနေကြတယ်တဲ့ဆောင်းမရှင်တော့မပြောပြရသေးနဲ့အဲ့လိုတွေမနာလိုရှိကြတာကိုအဲ့တော့မဟုတ်ဘူးပါနေတယ်လေသူများမနာလိုရင်သာကောင်းလာအောင်ကိုကြည်ကျင်နေတာကိုကြည်ပွားနေတာကိုအဲ့တော့ယနေ့မဟုတ်ရိတ်တာမဟုတ်ဝိပဿနာအဖွဲချုပ်တဲ့ရန်ကုန်ကအဖွဲချုပ်နဲ့ဆက်သွယ်ပြီးကြတာအဖွဲခွဲရိတ်တာတွေဖြစ်နေတာငါပြုတ်နေကြတဲ့မဟုတ်ရိတ်တာကဗမာတပြည်လုံး800ကျော်နေပြီအဲ့တော့ဟုတ်မဟုတ်ဌာနချုပ်လို့ဆိုနာမည်ခံထားနော်အဲ့မြို့အောင်အုပ်စုကလည်းမနေတော့အရေးတွဲရှိသည်နောက်ကမိခင်ပင်မတာဝဇနီးရထားတယ်ကအမရဗုဒ္ဓတာဝဇနီးကလည်းသူကလည်းတဌာနာဒီလိုပေါ့လေအဖွက်ကျူရနေမဲ့ဆက်ဆက်ဘယ်နေမှာလဲအဆက်စားမရှိကိုနီးကိုကလည်းရိတ်တာထူထောင်ပြီးခါလာတာငါပြုတ်နေကြတဲ့မဟုတ်ဘူးလည်းအများကြီးဆိုကြပါစို့ဘုန်းတို့တနေ့တခါကြွချင်းမြင်တဲ့ဗိတ်တို့ဆိုရင်အဖွက်ကျူနဲ့ဆက်သွယ်တာကတရိတ်တာလည်းပဲရှိတယ်အဲ့တော့အလုံးရှိရိတ်တာတော့ကြီးခုနှစ်ရိတ်တာကကိုနီးကိုကလည်းတာငါပြုတ်နေကြတာမော်လမြိုင်တို့ဆိုကိုရိတ်တာလောက်ကြီးရိတ်တာပဲအဖွက်ကျူနဲ့ဆက်ပြတာကျန်တဲ့ရှိတဲ့လောက်ကကိုနီးကိုနဲ့တာငါပြုတ်နေတာအဲ့လိုတွေအများကြီးပဲအဲ့တော့ကာမကြီးအပြင်ဗမာပြည်တို့ဆိုရင်ဘုရားသာသနာကမဟုတ်ဘုရားသာသနာရေးတာပေါ့1000နဲ့ကြော့ဟာမတူအဲ့တော့ဘယ်လိုပဲနဝေတင်တော်ဖြစ်အောင်မင်းဟုတ်ပလားဟောပြောဆုံးမရေးသားနေကြညောက်လဲမဟုတ်ဘူးဦးကြီးကကြားလေးတိုးလေးတိုးဝင်မှာပါအဆုံးမတွေကသူမတော်ဆုံးမတဲ့အဆုံးမတော်တွေကိုဒါမှမဟုတ်နောက်တော့ဆရာတော်ဘုရားကြီးကဘယ်သူတွေပဲလို့ပဲမနာလိုတူကြည့်ပြီကသောရဏခါညာလဲအပြောနဲ့လို့ညီညွတ်သွားတယ်ဆရာတော်ဘုရားကြီးအဲ့တော့ခန္ဓာချတဲ့ကံတက်တော်63ဟုတ်လားခန္ဓာချတဲ့အခါမှာအယူတော်အသူတော်အပါတော်ကဓာတ်တော်ချသွားတဲ့ဆရာတော်ကြီးလူမိုက်မသားလူမိုက်မသားလူမမသားအမတ်22စာဟောထားလိုက်တာနော်လူမိုက်မသားဆိုတော့ပုတ်ပွားသွားတယ်ဟောတယ်ဟုတ်တယ်လူလိမ္မာမသားဆိုတော့ဓာတ်တော်ချပြတာဘောတဲ့ဓာတ်တော်ကလုံးဖြူလုံးလေးတွေလေတဲ့အဲ့လူတော်ထည့်ပြောထားသေးတယ်အဲ့တော့အယုတော်အပါတော်အသွေးတော်ဓာတ်တော်ချပြရုံမျှမကဟုတ်လေမျက်လုံးတော့တစ်စုံလုံးဘယ်ကတိတငယ်ကြီးမပြတ်ပါမနဲ့ဓာတ်တော်ဖြစ်ကြွကြမ်းပြတဲ့ဆရာတော်ဘုရားကြီးဒါမို့ဆရာတော်ဘုရားကြီးရဲ့ရုပ်ထုတော်သ၎င်းပကြီးပုံထူသ၎င်းအဲ့ဒါရေးသားမယ်အဲ့တော့ပကြီးဆွဲမယ်ရုပ်ထုထုမယ်ဆိုရင်မျက်လုံးနဲ့ဓာတ်တော်တူရင်ကျန်တာအကုန်တူတာပဲအဲ့ဒါပကြီးဆရာတိုင်းနဲ့ဘုန်းကြီးကမေ့ကြည့်တယ်ရုပ်ထုဆရာတိုင်းနဲ့မေ့ကြည့်တယ်မဟုတ်ဆရာတော်ဘုံကတခြားကြီးမကြည့်ဘူးတဲ့လုံးနဲ့ဗဇတ်တော်တူရင်ကျန်တာမခဲရမှုနဲ့တူတော့တာပဲတဲ့ဒီရုပ်ထုဆရာလည်းအဲ့တိုင်းပြောတာပဲတခြားရုပ်ထုဆရာလည်းအဲ့တိုင်းပြောတာပဲပကြီးဆရာတိုင်းလည်းအဲ့တိုင်းပြောတာပဲဟုတ်ပြီမှာဘောမျက်လုံးတော်ကလည်းတစ်စုံလုံးဓာတ်တော်ချပြတဲ့မျက်လုံးတော်ဗဇတ်တော်လည်းတစ်သလုံးသေရမန်တဲ့တုံးသစ္စာတရားဒီပြုတ်တရားပဋိသမတရားတွေကိုဟုတ်လားတွင်ကြီးမနေမတော့ခေါ်ကြဆုံးပါတဲ့ဗဇတ်တော်ထူကြပြီမှာဘောထူကြပြီမှာဘောဟုတ်လားခင်ဗျားတို့ကံကောင်းထောင်းပါလို့ဘုန်းကြီးတို့ဘုံမှန်ကြီးမာကြလို့ဆရာကောင်းဥပနေမိဝဲမှုမှန်နေကြတာနော်ဒါလုံးမိထားပါဒါမို့နောက်တကဘုန်းတော်မန္တလေးမှာဟောပြီးကြတာပေါင်းလိုက်တိုင်းမှာဟောပြီးတဲ့အခါကလာနောက်ဆုံးနဲ့တရားထိတင်အောင်ပွဲတင်ဆင်ကျင်းပါတဲ့အခါအဲ့တော့ညတော်ဆရာတော်ရှိသေးတယ်ရွှေပေါင်းနဲ့ဆရာတော်ရှိသေးတယ်သူပဲသမခရပြုပြီးစီစဉ်ပေးတယ်တရားချိမလို့လည်းသူပဲချိမြင်တယ်အဲ့ဒီခါမှာဟောသွားလိုက်တာလေမဟုတ်တရားရေအားထုတ်ကြရတယ်အဲ့လိုတွေကိုအဲ့ဒီခေါင်းစည်းလေးနဲ့မဟုတ်တရားရေအားထုတ်ကြတဲ့ခေါင်းစည်းနဲ့ဆရာတော်ကြီးဟောပါလား
No, tu ne dia the guy near of the other two Siadorago. Tu never so you of the only thought I can have four. Egano, Yadon Siaria, Joy, Udumina Yede, Mogo dia to Lila Bude, Amarian no one do Bude. No Bogu did the twin of Punya and the capital, Tora Nakanyara. Edulina made you bad no. Don't put your hobby on that day, didn't see a Yala Babi. Twin Akona, the Loma Mababu. Sierra Bay Ubanida, City Dime, and then of course once you now. Ola, Kanganya and Yanga, Hojo Soba Nilabe. Twin at the Loma Mababu. Sierra Bay, Bogodia, the low however, Halo, Toby the Gedo. She and Hobia Nilabe, Canada, Nadagoyan Yarabe. Sierra Bay, that is Java, no? Not a Duma, a pretty buddy, pretty buddy, the bed, the bed. Bakogu guy, Hero, that the Conazetima, Puno, Didia, like Zagada, Tongu, she's a good nima, Canon Chavara, no? Hello, Toponi don't never Timo de meet the Jura. Oh, hello, meet the Juro, Modia Povo, and a bee on myself, but the Jubu. Did I make it again? Do you? Not around the Nerderma, a young wari, I never, Linland Roma, 2 them look like a tattoo a bone line. That's your Robia, pretty buddy, the way. The long meet Hava. Now the car. Oh, Mogomia, Sierra, good day, Sierra Baby General, Celebi got a chunk and a Sierra, no, who Mogo, Nara Mabo. So what of do Sierra Biego, come and then the Pome. Those Levinkins are Tan we got the Wabi Gala, Sierra Pay, so much Atoleda, but no matter Matabu. Me the Judo Tato a bone line. That Tato, a champion Yada Numa Motabe. Ola, Edo, Camaro, who ni can be ni can be a gentle Ubanizia, follow your long of the letter, the Bobo Javaro. Now the car, oh, Mia or Mua, Nano Jonas here, Udagana. Hello, pretty ready to be Domador Madibu. And Charaman, Mimusia or the Baba Chandler, no? Mimusia is the only abo. Hello, pretty ready to be Domador Madu, pretty better than Mobu. Valida, that the child Jama cannot Javadi. That a bone like this. Naga, Mia or Mua, Nano Jones, the other Udagana. Hello, pretty ready to be Domador Madi, pretty buddy. Two good and so one told me, do the bed, Damiri, two tattle mother, Hobia Suma Vara, eh? That was she that Chamala Canon Chavare, Ozaizia, Natansan Nobaru, Quabila, Ninu on Santa Nijare. Tangi level, a mule, idiom of mule, look each other. Oh. You're young, me do that already bone line. The loo, now the car, oh, Kadaka, ain't no Mulega. More usually you are, what the computer gala, Doya the Artuna, Ciaro, word of owner, Mother Baby, no? Hello, Gigi, I told them on the trouble, what I have, oh, but Momo, ye that Ivadima, women are to Gavi, no? And the better they may let better child that don't later, I love a Javare. What or less had only one a yalade. Me the Judo Dado, a bone eye. Chaubashi Babi, no? No, the Majali, a Yenegalo, a Yenebu, Lokabashi, Tenicola, then they go with you. Oh, sing I knew and I found into the Jolly. Oh, you dojo my labra, look how good you the Jolly. Hey, you're down in the Aroji. That does she them a canon Chabadi. But do Mamma Tenabu. And do need a Sierra Ibe. But do want a logo Majo, the Gabella don't need the Pepia Gibor after all. Eh, you are the Garamala, the one about that. Ponia, a pony what I eat it. Tell you how many other, no? Ella, Piano Ruba, meet the Dado, the bone eye. That Dado chap out of the draw. Aradama, live and live Bima. Dado chap out of the same out, no? Oh, Janet, Namero Giga, Dodo, Mediano Puna Tebram, oh. Oh, the boy, Dana, Dan, Siaro, who got the Dado, who Mone Siaro, send you the Udumatararo. Dado, so she got Dodo. May I look at Madio, Taka, the Yakonaba, the Lubaba. Having heard you to do the Tabu Ridoba, Nadia de Male, me won't money like that. Hola, Tia de since there. Tima Dado chap the Ubanadia. Radama, Rabo, Giza, Pima, Dado chap down the Senya. Eddie, assembly of Baban, Dado chap down the assembly of Babane.
ဟုတ်လားအောက်တန်ကရာပြတဲ့သောတာပန်အရိယာတွေသက္ကရာကံအရိယာတွေအနာကံအရိယာတွေမနှဲတော့ရေအတွက်မုဂုပ္ပါဒေတဲ့မှာရှိလိမ့်မယ်လို့ကြည်ရသည်ဒါပြန်အဲ့ဒီမှာကိုပါဖို့လိုရင်ဟုတ်လားသူများရေးတာပြီးတယ်ကိုရေးပြီးမှမဟုတ်ပဲကိုသူတော်မိထားပါဒါမှမဟုတ်ခင်ဗျားတို့အားလည်းမငယ်ကြပါနဲ့သို့တော့ကြိုးစားဖို့လည်းခင်ဗျားတို့ဟုတ်လားတန်ဋိဌာန်နဲ့ဇွဲတင်ပေးထားကြပါဒီပုဂ္ဂိုလ်ကြီးလည်းကိုရှိရပုဂ္ဂိုလ်ကြီးကိုတဲ့ညာထူးကြီးထက်မြက်တယ်လို့အယူမရှိကြနဲ့ဇွဲကောင်းသွားကြတာပဲသူတော်မိထားပါဒါမှမဟုတ်ခင်ဗျားတို့ပြောခဲ့ပြီလေမဟုတ်ဘူးတိတော့ရှင်ဆရာတို့ဖျားကြီးများဒီဥပနေပြထူထောင်နိုင်ခဲ့ဖို့အရေးထူထောင်နိုင်ပြီကလားတပည့်သားမိတွေကြီးစုများဖို့အရေးစွန့်ဆောင်နိုင်ဖို့ဟိုစစ်တွင်းကလာဒုတိယကဘာစစ်တွင်းကလာကမဟုတ်ဘူးမျိုးဘောရန်ရကြောက်ပြီးမှတရားတော်ကဒီအားထုတ်လက်တာဘယ်သူမှလည်းဟောပြောလို့ဖြစ်တဲ့အခါမဟုတ်သေးပဲကိုအဲ့ဒီအားထုတ်လက်တာလက်မလောက်ရှိတဲ့ကင်းကြီးမြိုင်ပြတ်သွားတော့မှနှစ်နှစ်လေးမှမလုံးမချဘူးဒီမထားဘူးဆိုပဲကိုယ်နဲ့နိုင်စာကြီးဟုတ်ပါလားဒီမှာရှင်လေးကပ်တဲ့ရင်နာလာဘူးနော်တစ်ဖြတ်တဲ့ဒီ9နိုင်10နိုင်တရားလေးတနိုင်လောက်ထိုင်ရတာလေးကိုဟုတ်လားဘုန်းကြီးအပေါ်စီကနေရင်အကုန်မြင့်နေဘယ်သူဘာလုပ်နေဆိုတာအာနာလို့သလကောင်းမပြောချင်လို့သလကောင်းဟုတ်လားသူတို့ထက်မပြောတာအဲ့လိုချိုးရင်းချက်မရှိအောင်ကြိုးစားကြမှာဟောဒီတနိုင်လေးတနိုင်တော့မပြည့်တာဟုတ်ရေးတဲ့ချက်ကများရင်များသလိုမနေ့ကဆို16မိနစ်လောက်ရေးစချတယ်နော်။ဟိုရင်ရက်တရားဆိုလို့ချင်းမိနစ်20လောက်ရေးစချအချိန်ယူရပဲနော်။သူတို့တွေဆိုတော့ခင်ဗျားတို့သီလခိုင်းဆောက်တည်တဲ့ကြော့နေတာနဲ့နောက်တော့ပုပ္ပကိစ္စတွေဘုံညထိုင်တော့နေတာနဲ့တကယ်အားထုတ်ခြင်းနဲ့ဘလောက်မှမကြဘူး။ဒါလေးကိုအိမ်ဒီများကြဘူး။အဲ့တော့တီရီရင်နဲ့အကုန်လုံးညင်သက်တွေအားထုတ်နေဒီဟောရပြောတဲ့ဘုန်းကြီးဘယ်တော့အားရှိမလဲပေါ့။ဟောကြိုးပြောနားလိုက်ပါပြီ။ဟုတ်လားငါဟောပြောကြလို့သူတို့ကြိုးစားနိုင်ကြပါပဲရဲ့သိထဲကတာလူခေါ်နေတာနော်အဲ့တော့ခုကြတော့ခင်ဗျားတို့သူ့လည်းပြောစရာငါလည်းပြောစရာဒီလိုလေးတွေတွေ့နေရတယ်ကိုနေရာမကြလို့အပြောခါတော့တကယ်ကြိုးစားနေတဲ့ဘေးကပုဂ္ဂိုလ်တွေအနှောင့်အယှက်ဖြစ်တယ်အကုန်လုံးမကြိုးစားဘူးလို့ပြောတာမဟုတ်ဘူးနော်အဲ့လိုတွေကဆွမ်းတန်တဲ့ကြွချင်းရောတဲ့ဟာတွေကပါနေသေးတယ်အဲ့တော့အများသူတော်အောင်လေသူပေါင်းပြီးတော့အာထုနေတဲ့ကြားထဲမှာကိုဝင့်ထိုင်နေရုံနဲ့သူတော်ကောင်းဖြစ်သွားမှာမဟုတ်တာပဲညာအလုံးကိုယ်ခန္ဓာတဲ့ကိုညာနဲ့စောင့်ကြည့်ပြီးကြတာဖြစ်ပြမြောင်အားထုတ်နေမှာအခါဘာမှသူများလည်းခ ्यू ဆက်နေတာမှာခ ्यू ဆက်နေမှာအခါမဟုတ်ဘာမှလည်းအကဲခတ်နေမှာအခါမဟုတ်ကိုယ်မျက်လုံးဖွင့်ကြည့်တာကတစ်မျိုးဟုတ်လားရင်6နေတာကတစ်ဖုံအဲ့တော့ဘာကိစ္စမှမသိထပ်ပြီးဆင်းသွားတာကတပြားပြီးတော့မှပြန်တက်လာဆင်းသွားတယ်မလာတော့မတက်နဲ့တော့ပေါ့ဒီလိုတွေမဟုတ်ကြဘူးဒါတပ္ပုရိသုဘနေပြစေရဲ့ပြည်စုံနေပုံလေးသလုံးမိတ်ထားပါနောက်ဆုံးတစ်ခုကအတ္တသမပဏိတိစေကိုယ်အချစ်ဆုံးတွေပဲကိလေသာနဲ့ချစ်နေလို့ခင်ဗျားတို့အပယ်လေးပါးမှာနှိမ့်ဖို့ပဲရှိတော့မှာပေါ့သူတော်ကောင်းချစ်ကလေးပြောင်းချစ်ပြပါဟုတ်လားသူတော်ကောင်းချစ်ဆိုတာသူတော်ကောင်းလေးအားထုတ်နေတာဒါကိုချစ်တာအစစ်တော့မိမိတို့တွေဒီအကုန်လုံးမိသားစုတန်းတရားမိသားစုပြောင်းကြိုးစားထားကြပါမှာအဖေကသမီးကိုချစ်လဲတရားအားထုတ်ခိုင်းဟုတ်လားသမီးကအမေကိုချစ်တယ်တရားအားထုတ်ခိုင်းညီကိုမောင်နှမချင်းတကယ်ချစ်တယ်ဆိုတော့တရားအားထုတ်ခိုင်းဟုတ်လားဘာကြောင့်အဖေအိုတာအမေအိုတာဘယ်သားသမီးမှမတတ်နိုင်ဘူးလေအဲ့တော့သားသမီးတွေခင်ဗျားတို့ဟုတ်လားအိုတာနာတာဘယ်မိဘမှမတတ်နိုင်ဘူးလေအဲ့တော့မတတ်နိုင်တဲ့အလုပ်ကြီးကိုတရားမှတတ်နိုင်တာအဲ့တော့သူ့လည်းတရားဖြစ်ဖြစ်ပြအောင်ကြိုးစားခိုင်းဟောကိုလည်းတရားရှိပြအောင်ကြိုးစားဟောမိသားစုလည်းတရားမိသားစုပြအောင်ကြိုးစားမယ်အခါဒီလိုမိထားပါဒါဖြင့်ခင်ဗျားတို့ကျန်တဲ့73ပါတော့ဥဒကတ္တဘုံညာတာစေပฏิရူပဒေတာဝါဒစေသဗ္ဗရိသဘနေတရားစေဒါတော့မိမိတို့အကျိုးပေးကိုပြည်လုံးနေကြပြီနော်ဒီဘယ်တစ်မျိုးလေးစူးစမ်းဖို့ကြံသေးတယ်ဆိုတော့ဒီဘောကပေါက်ကြပါရဲ့လားဒါကြုံလုံးလေးပြောရတာနော်ကဲဒီနေ့ဌိနမိတ်တာနိဝရဏလေးပြောကြအောင်နော်ဌိနမိတ်တာနိဝရဏဆိုတော့ကျန်တဲ့နိဝရဏတွေတဲ့ဟုတ်လားဒီဌိနမိတ်တာနိဝရဏကကြောက်ဖို့ပိုကောင်းတယ်ဘာကြောင့်လောဘဆိုတဲ့ကာမိသန္တာနိဝရဏကိုယ်သန္တာလောဘ